ညသာသနာတော်နှစ်2565ခုနှစ်ကောဇာတက္ကရာ1383ခုနှစ်ရာစုလပြည့်ကျော်17ရက်ခရစ်နှစ်2022ခုနှစ်ဇန်နဝါရီလ29ရက်ကြာသပတေးနေ့ညဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသောခယံမြို့နှင့်ကွယ်လွန်သူဖခင်ကြီးဦးသားအောင်17နှစ်ပြည့်အားရည်စူး၍မြောက်ရီမြို့နှင့်ကိုကျော်ဆန်းဝင်းမမိုးမိုးအေးတမီမထအိန္ဒရာကျော်တာမောင်ကျော်ကိုကိုဘဟုအိမ်ဆောင်ပစ္စည်းရောင်းဝယ်ရေးမိသားစုတို့မှဆင်းရင်ကျင့်ပပြုလုပ်အပ်သောအွန်လိုင်းဓမ္မသဘင်နှင့်ဆက်လင်း၍ကျေးဇူးတော်ရှင်ဘမောကကျုပ်ဆရာတော်ဖျားကြီးမှတရားဒေသနာတော်များဟောကြားချီးမြှင့်ပေးသနာတော်မူပါယံဖျားပြီတော်ခြေတော်သောဥခတ်၍ယုံသေးစွာရှောက်ထားအပ်ပါသည်ဖျားသာသနာတော်နှစ်2565နှစ်ကောဇာတက္ကရာ1383ခုနှစ်ပြသလာပြီကျော်17ရက်2022ခုနှစ်ဇန်နဝါရီလ29ရက်ကျသာပရိနိနိုင်အွန်လိုင်းမှာဟောကြားအပ်တော်မနတနိမြတ်ဖရာအပိုင်းလေးတရားဒေသနာတော်မြတ်ဖရာနဲ့မနတအပိုင်းလေးတရားဒေသနာတော်ဒီကနေ့ပတ္တတုတ်ဆိုတာကနေစပြီးတော့တုတ်အတုလေးတွေမှတ်တမ်းတင်ထားတဲ့အတိုင်းနိုင်မှတ်သားကြရအောင်မြတ်စွာဘုရားသခင်ကိုရမြတ်သာဝတိမြို့စေတော်ကျောင်းမှာသရဉ်သုံးနေထိုင်နေအဲ့ဒီစေရုံကျောင်းမှာတရင်သုံးနေထိုင်တဲ့အချိန်မှာဥပါဒနဲ့ခန္ဓာ၅ပါးကိုအကြောင်းပြုပြီးယဟန်တို့ကိုတရားဓမ္မရှင်းပြနေတယ်။အဲ့ဒီယဟန်တွေကလည်းမြတ်စွာဘုရားရှင်းပြတာကိုစိတ်ဝင်တစားအကုန်ဆိုင်ပြီးတော့တရားကိုနာယူနေကြတယ်ဥပါရณะခန္ဓာ၅ပါးနဲ့ပတ်သက်ပြီးဘလို့ရှင်းပြတယ်ဆိုတော့ဒီထဲမှာအကျဉ်းချုပ်မပါဘူးကျင်းနေတောင်ဖော်ပြထားတာမရှိဘူးပေါ့တော်တော်ခန္ဓာ၅ပါးနဲ့ပတ်သက်ပြီးမြတ်စွာဘုရားဟောတဲ့တရားတွေမြောက်များစွာရှိတယ်ခန္ဓာနဲ့ဥပါဒณะခန္ဓာဆိုနှမျိုးမှတ်သားထားခန္ဓာဆိုတာတရားမှန်သမျှရှုမှန်သမျှရူပခန္ဓာဝေဒနာမှန်သမျှဝေဒနာခန္ဓာသိညာမှန်သမျှသိညာခန္ဓာဝေဒနာသိညာမှာကျွင်းတဲ့စရတိတ်50ဒီတရားတွေမှန်သမျှသင်္ခါရခန္ဓာဝိညာဉ်ဆိုစိတ်အလုံးစိတ်89အလုံးကိုပဲဝိညာဉ်နဲ့ခန္ဓာလို့ခေါ်တယ်ဒီထဲမှာဝိညာဉ်နဲ့ခန္ဓာဆိုတာလောကီလောကုတ္တရာနှစ်ခုစလုံးပါနေတယ်ခန္ဓာထဲမှာဆိုလောကီလောကုတ္တရာနှစ်ခုစလုံးပါဝေဒနာသိညာသင်္ခါရတို့ကလည်းလောကီစိတ်မှာရှင်နာရောလောကုတ္တရာစိတ်မှာရှင်နာရောနှစ်ခုစလုံးပါဥပါဒณะခန္ဓာဆိုတာကြတော့လောကုတ္တရာတွေမပါတော့ဘူးလောကီတက်တက်ပဲလောကီလောကုတ္တရာခွဲတယ်ဆိုတာဟာလောကီဆိုတာရှုံးမှန်သမျှတော့လောကီပဲသူမှလောကုတ္တရာမရှိဘူးဝေဒနာကြတော့လောကီစိတ်မှာရှင်တဲ့ဝေဒနာနဲ့လောကုတ္တရာမှာရှင်တဲ့ဝေဒနာမဲ့စိတ်ဖို့စိတ်တွေမှာလည်းဝေဒနာရှိတာပဲအဲ့ဒီ message ဖို့စိတ်တွေမှာရှင်တဲ့ဝေဒနာမပါတော့ဘူး။တင်ညာကလည်း message ဖို့စိတ်တွေမှာရှင်တဲ့တင်ညာဥပါဒณะခန္ဓာဆိုတဲ့ထဲမှာတော့မပါတော့ဘူး။သင်္ခါရကလည်း message ဖို့စိတ်တွေမှာရှင်တဲ့စေရစေရသိတ်တွေဆိုကျန်တဲ့စေရသိတ်50အဲ့တော့ဥပါဒณะခန္ဓာဆိုတဲ့ခါကြတော့လောကုတ္တရာစိတ်မှာမပါတော့ဘူး။လောကုတ္တရာစိတ်မှာရှင်တဲ့စေရသိတ်တွေမှာ
ဝိညာဉ်နဲ့ခန္ဓာကလည်းလောကီစိတ်က81ရှိတယ်လောကုတ္တရာစိတ်က80ခုရှိတယ်ပေါ့အဲ့တော့အလုံးဒီ81နဲ့9 8ခုနဲ့80နဲ့9တခုရောက်90ပေါ့89စိတ်ပေါင်း89ခုရှိတယ်အဲ89ခုတည်းက81ကလောကီ8ခုကလောကုတ္တရာအဲ့ဒီ8ခုတဲ့8ခုမပါတော့ပဲနဲ့လောကီစိတ် 81 ပဲဥပါဒတဲ့ခန္ဓာကြတော့လို့ဆိုတယ်ဥပါဒံရဲ့အာယုံဖြစ်တယ်လို့ဆိုလို့တယ်ဥပါဒံဆိုတာဘာကိုခေါ်တာတော့ဆိုတဏ္ဍာနဲ့ဒိဋ္ဌိကိုဥပါဒံလို့ခေါ်တယ်ဒိဋ္ဌိရဲ့အမြင်ကငါတဏ္ဍာရဲ့အမြင်ကငါဟာငါဟာဆိုတဲ့ဒီမှားရွံ့တဲ့တဏ္ဍာဒိဋ္ဌိနှစ်ခုရဲ့အာယုံမဖြစ်တဲ့ဟာတွေကိုအာယုံဖြစ်တဲ့ဟာတွေကဥပါဒณะခန္ဓာအာယုံမဖြစ်ဘူးဆိုရင်လောကုတ္တရာကြအာယုံမဖြစ်လို့အကြောင်းဥပါဒณะခန္ဓာတွေမပါဘူးဥပါဒณะခန္ဓာလို့ဆိုတာဝိပဿနာတရားအထုတ်ဖို့ဝိပဿနာတရားရဲ့အာယုံအနေနဲ့ဟောတာခန္ဓာ၅ပါးဆိုတော့ရှိသမျှအကုန်လုံးကိုဟောထားတာခန္ဓာမှန်သမျှဘာဖြစ်လို့လို့ဆိုရင်နိဗ္ဗာန်ကလွယ်ပြီခန္ဓာလွတ်တာမရှိဘူးမဆိတ်ဖို့စိတ်တွေလည်းခန္ဓာထဲမှာပါတယ်နိဗ္ဗာန်သိတာလင်းခန္ဓာထဲကလွတ်တာဉာဏ်တွေအကုန်လုံးတရားတွေပါတယ်ပရမတ္ထတရား၄ပါးထဲမှာနိဗ္ဗာန်ကလွယ်ပြီးဉာဏ်တွေအကုန်လုံးခန္ဓာထဲပါတယ်ဥပါရณะခန္ဓာကြတော့မဆိတ်ဖို့စိတ်တွေပြန်လွတ်သွားတယ်မဆိတ်ဖို့စိတ်နဲ့ရှင်ပြီးတော့ဖြစ်တဲ့ဝေဒနာသင်ညာသင်္ခါရတွေလွတ်သွားအဲ့လိုအကျမ်းမြင်အဲ့လိုမှားရဥပါရณะခန္ဓာဆိုတာတဏ္ဍာဒိဋ္ဌိတွေကအာယုံပြုပြီးတော့ဆွဲလန်းတဲ့ခန္ဓာလောကုတ္တရာကျတော့တဏ္ဍာဒိဋ္ဌိကအာယုံမပြုနိုင်ဘူးမသိနိုင်ဘူးအစင်မြင့်တဲ့တရားဖြစ်သည့်အတွက်ကြောင့်တဏ္ဍာရုဒိဋ္ဌိတို့ဟာဒီအာယုံမပြုနိုင်တဲ့တရားတွေဖြစ်တယ်ဖာနဲ့ဥပမာတူလို့ဆိုရင်မိရဲ့ရဲ့ဖုတ်ထားတဲ့တန်တုံကြီးကိုရင်ကောင်းနေမနာရဲသလိုပဲမိရဲ့ရဲ့ဖုတ်ထားတဲ့တန်တုံရဲ့ရဲ့နေကြီးကိုရင်ကောင်းကမနာရဲဘူးအမှန်တမ်းပူတာအဲ့ဒါလိုပဲလောကုတ္တရာတရားတွေကြတော့ရင်ကောင်းနဲ့တူတဲ့တဏ္ဍာဒိဋ္ဌိတရားစိုးတွေရှိနေတဲ့ပုံကိုယ်တွေကဒါဟောအာယုံပြုလို့မရအောင်တဏ္ဍာဒိဋ္ဌိတွေကအာယုံပြုလို့မရဘူးလို့ဆိုလို့တယ်သူတို့ရဲ့အဆင့်ကိုကြောနေတယ်လောကရဲ့အဆင့်ကိုကြောနေလို့အာယုံအနေနဲ့မပြုနိုင်ဘူးအဲ့တော့မြတ်စွာဘုရားရှင်းပြတာဒီနေရာမှာဥပါရณะခန္ဓာအကြောင်းကိုရှင်းပြနေဥပါရณะခန္ဓာအကြောင်းရှင်းပြတဲ့အခါမှာရှုပ်အကြောင်းရှင်းပြမယ်ဝေဒနာအကြောင်းရှင်းပြမယ်သိညာအကြောင်းရှင်းပြမယ်သင်္ခါရအကြောင်းရှင်းပြမယ်ဝိညာဏအကြောင်းရှင်းပြဝိပဿနာရဲ့အာယုံအနေနဲ့ရသော်ဗျာကအဲ့ဒီရှုပ်ဝေဒနာသိညာသင်္ခါရဝိညာဉ်လို့ဆိုရဲခန္ဓာ၅ပါးကိုရှင်းပြအဲ့တော့ဘယ်လိုအဆင့်ရှိတဲ့ပုဂ္ဂိုလ်တွေကိုရှင်းပြတာတော့လို့ဆိုတော့ရှုံးနဲ့ပတ်သက်ပြီးတော့ရှင်းလင်းပြီးနန္တရားနဲ့ပတ်သက်ပြီးတော့ရှင်းလင်းမှုမရှိသေးတဲ့ပုဂ္ဂိုလ်တွေအတွက်ဝေဒနာ၊သင်ညာ၊သင်္ခါရ၊ဝိညာဉ်တို့ဆိုပြီးနန္တရားကို၄မျိုးခွဲပြီးတော့ဟောထားတာ။နာမသမုံလှလို့ခေါ်တယ်။နာနဲ့ပတ်သက်ပြီးတော့ခွဲခြားစိတ်ဖြတ်နိုင်ခြင်းမရှိလို့တွေ့ဝဲနေတဲ့ပုဂ္ဂိုလ်တွေအတွက်ခန္ဓာဒေသနာကိုဟောတယ်တဲ့။အာယရဏကြတော့ခန္ဓာတော့ကရူပခန္ဓာတစ်ခုတည်းဟောထားတော့လေအာရဏကြတော့10ခုကွဲဟောလိုက်ပြန်ရုပ်တည်းကြီးရဲ့10ခုနောက်ထပ်အစိတ်ကလေးပါသေးတယ်ရုပ်တည်းကြီး10ခုဆိုတာဘာတော့မျက်စိနာနှာခေါင်းလျှာကာယနောက်မျက်စိပါထင်ဟလာတဲ့အစင်းအသံအနံ့အရသာမျက်စိတို့နားတို့မှာထင်လာတဲ့အစင်းအသံအနံ့အရသာအထိတွေ့ယစီနန္နာလေယကာယ၅ခုထင်းလာတဲ့အာယုံက
ရူပဒရကနာရတာဖုတ်တာပါအဲ့ဒီက၅ခု။နောက်ဓမ္မဆိုတဲ့ထဲမှာလည်းပဲဉာဏ်ရဲ့ယုတ်ဒီပါသေးတယ်။ဓမ္မယေရဏဆိုတဲ့ထဲမှာဉာဏ်ရဲ့ယုတ်ဒီပါလို့။ဒါကြောင့်မို့10ခု껙လို့ပြောတာ။အာယရဏက12ခုရှိတဲ့ထဲမှာယုတ်အကြောင်းကြီးပဲ10ခုကသီးသန့်ဟောပြီးတော့တဝက်ကနာနဲ့ရောဟောထားတယ်။ဒါမို့ယုတ်အကြောင်းကို10ခု껙နဲ့ဟောထားတယ်။အဲ့တော့ယုံနဲ့ပတ်သက်ပြီးထသေးစိတ်ရှင်းပြတာအာရဏ။နာကြတော့မနာယရဏနဲ့ဓမ္မယရဏတဝက်ဆိုတခုခွဲ။နာကြောင်းဟောတာတခုခွဲ။ယုတ်ခန္ဓာတုံးကတော့နာကြောင်းက၄ခုတောင်ဟောထားတယ်။ယုတ်ကြောင်းကတခုတည်းပဲဟောတယ်။အဲ့တော့အာရဏကိုအခုလို့ယုတ်ကိုဥစားပေးပြီးတော့ဟောလိုက်တဲ့အခါမှာယုံနဲ့ပတ်သက်ပြီးတော့မရှင်းတဲ့ပုဂ္ဂိုလ်တွေအတွက်ရှိရပြီးတော့အာရဏဒေသနာကိုဟောတာဖြစ်တယ်။တခါဓာတ်ဆက်ရှိပါကြတော့သူကရှုပ်ရောနာရောညပြီးတော့ဟောလိုက်တာ။ရှုပ်ရောနာရောညပြီးတော့ဟောတာ။ဓာတ်ဆက်ရှိပါမှာယောနာရုပ်တရားပါတော့ဆိုသကုဓာတုသောတဓာတုကာဏဓာတုဇီဝဓာတုကာယဓာတုအဲ့ဒီက၅ခုတခါထိခိုက်လာတိုက်ခိုက်လာတဲ့အာယုန်နဲ့ပတ်သက်ရင်ရူပရဓာတုသတ္တဓာတုကာဏဓာတုရတဓာတုပုဒ္ဒဝဓာတုဒါလည်းရုပ်ပဲ10ခုရောယုံနဲ့ပတ်သက်ပြီးတော့အဲ့လိုဟောတာပြီနောက်ဓမ္မဓာတုဆိုတဲ့ထဲမှာတော့ရုပ်တွေတချို့ပါသေးတယ်တခါစေတသိက်တွေပါတယ်ဓမ္မဓာတုတွေမှာရုပ်ပါတယ်စေတသိက်တွေပါတယ်။နောက်စိတ်ကိုဝိညာဉ်နဲ့ခန္ဓာဆိုတဲ့စိတ်ကိုဝိညာဏဓာတ်9ခုအနေနဲ့တခါဟောလိုက်တယ်အဲဒီမှာသက္ခုဝိညာဏဓာတုသောတဝိညာဏဓာတုခန္ဓာဝိညာဏဓာတုစီဝဝိညာဏဓာတုကာယဝိညာဏဓာတုမနောဓာတုမနောဝိညာဏဓာတုဆိုပြီးတော့စိတ်ကို10ခုခွဲပြီးတော့ဟောတယ်အဲ့တော့ကြည့်လိုက်မယ်ဆိုရင်ရုပ်နဲ့နာနဲ့မျှနေတယ်လို့ဟောတာဒါကြောင့်မို့အဲဓာတ်၁၈ပါဟောတာဟာရုပ်အကြောင်းလဲသိမသိသေးတဲ့ပုဂ္ဂိုလ်နာအကြောင်းလဲသိမသိသေးဘူးရုပ်နဲ့နှစ်ခုလုံးပေါ်မှာမရှင်းသေးတဲ့ပုဂ္ဂိုလ်တွေအတွက်ဓာတ်၁၈ပါကိုဟောတယ်ဆိုတော့အဲ့တော့လူတိုင်းဟာခန္ဓာဆိုရင်ရုပ်ကတမျိုးတည်းရင်ဟောတာပြီးတော့နန္တရားက၄ခုဟောတာအာရဏဆိုရင်10ခု껙နဲ့တစ်ခု껙မမြတ်တာဟုဟောတာရုပ်ကိုသာဥစ္စာပေးလိုက်တယ်အဲဓာတ်ကြတဲ့အခါကျတော့အလုံးကိုမြတ်တာပြီးတော့ဟောတာနောက်ဥလုံးအတွက်အဲ့တော့ဓာတ်၁၈ပါးကိုလေ့လာလိုက်မယ်ဆိုရင်အာရဏ12ပါးခန္ဓာ5ပါးလည်းလေ့လာပြီးသားဖြစ်သွားအခုတော့ယဟန်တွေကိုမြတ်စွာဘုရားဥပါရဏေခန္ဓာ၅ပါးနဲ့ပတ်သက်ပြီးတော့တရားဓမ္မကိုဟောတာတဲ့အဲ့တော့ဥပါရဏေခန္ဓာ၅ပါးနဲ့ဘယ်လိုပတ်သက်ဟောလဲလို့ဆိုရင်သုတ္တန်တစ်ခုအရာပြောမယ်ဆိုလို့ရှိရင်ရောပိခွေရူပတ္တဥပါရောဒုက္ခတေသောဥပါရောရုပ်တရားဖြစ်ပေါ်လာခြင်းဟာဒုက္ခဖြစ်ပေါ်လာခြင်းပဲရောဂဏံထိတိစရမရဏတပါတုပါဟောရုပ်တရားဖြစ်ပေါ်လာတာဟာယောဂရလာခြင်းပဲဥခြင်းသိခြင်းဆိုတာ၄ဖြစ်ပေါ်မှုအခြေအနေပဲလို့ထို့တူပဲရောဘိခွေဝေရဏယဥပါရောဒုက္ခတေသောဥပါရောဝေရဏခန္ဓာယလာတာဟာလေဒုက္ခယသင်ညေခန္ဓာရလာလဲဒုက္ခရလာဝိညာဉ်နဲ့ခန္ဓာရလာလဲသင်္ခါရခန္ဓာရလာလဲဒုက္ခရလာတယ်ဝိညာဉ်နဲ့ခန္ဓာရလာလဲဒုက္ခအဲ့တော့ခန္ဓာ၅ပါးနဲ့ပတ်သက်ပြီးဒုက္ခဆိုတာကိုဟောတယ်နောက်ပြီးတော့ဒီခန္ဓာ၅ပါးနဲ့ပတ်သက်ပြီးတော့ယသော်ဗျာကမဆွဲလမ်းမှုဟောတာရူပံဘိက္ခေနတုံမကံတံပဇေထယဟန်တို့ရုပ်
တရားဆိုတာသုံးမဟုတ်ရူပခန္ဓာဆိုတာသင်တို့ဟာမဟုတ်ဘူးကိုပိုင်နာမဟုတ်ဘူးတံပဇေထအဲ့ဒါကိုဆွန့်လွတ်လိုက်ကြလို့ဆိုရုပ်တရားပေါ်မှာတွေ့တာမနေနဲ့ဆွန့်ထုတ်လိုက်လို့ပြောတာရုပ်ကိုဖယ်ရှားခိုင်းတာမဟုတ်ဘူးရုပ်ပေါ်မှာဆွဲလန်းတာတွေမထားနဲ့ထို့တူပဲဝေဒနာဝိခွေနာတုံမကစိတ်ခံစားချက်တရားလည်းမင်းတို့ဟာမဟုတ်ဘူးတဘာဝတရားတက်တက်ပဲဖြစ်တယ်မှတ်သားမှုတွေကလည်းပဲတဘာဝတရားတက်တက်တာဖြစ်တယ်စိတ်ဆော်မှုတွေကလည်းတဘာဝတရားတက်တက်ဖြစ်တယ်စိတ်တွေကလည်းတဘာဝတရားတက်တက်တာဖြစ်တယ်သင်တို့ဟာမဟုတ်ဘူးဒါတွေကိုဆွန့်လွတ်လိုက်ကြအဲ့ဒါလိုဆွန့်လွတ်မှတန်ဟောပေနဟိတယဒုက္ခဝိသတိအဲ့ဒီကြမှာကောင်းကျိုးချမ်းသာတွေရလာမှာဖြစ်တယ်လို့ခန္ဓာနဲ့ပတ်သက်ပြီးတော့ဟောတဲ့ဒေသနာတွေမြောင်များစွာဒီဟောတာတွေရှိတယ်ပေါ့နော်အဲ့ဒါလိုဥပါရณะခန္ဓာ၅ပါးနဲ့ပတ်သက်ပြီးတော့ယသောဗျာယဟန်တွေကိုတရားဟောတယ်ခန္ဓာအကြောင်းကိုကြာကြာနာနာရှင်းပြတယ်တန်တသေတိထင်သာမြင်သာအောင်ရှင်းပြတယ်သမာဓိပိတိလက်ခံလောင်ရှင်းပြတယ်သဘုဒ္ဓိသေတိစိတ်အားတွေတက်လောင်ဟောပြောတယ်တံပံသေတိစိတ်ဓာတ်တွေရှင်လန်းလောင်ဟောပြောတယ်အဲ့ဒီမှာမြတ်စွာဘုရားအခုလိုခန္ဓာအကြောင်းရှင်းပြတဲ့အခါတိသဗေခုအထိန်ကတ္တဝါအယံတွေကလည်းတကယ်ကိုလွလွလာလာနိုင်ယူကြတယ်မနတိကတ္တဝါစိတ်ဆိုင်ပြီးနာကြတယ်သဗ္ဗစေတ္တသာတမန္နာဟရိတ္တဝါမြတ်စွာဘုရားဟောတဲ့တရားဒေသနာတော်ကိုအယုံဆိုင်ပြီးတော့နားထောင်ကြဩဟိတသောတာနားဆွင့်နေတယ်အမြဲတမ်းတလုံးတလေးမှလွတ်မသွားရအောင်နားဆွင့်ထားပြီးတော့ဓမ္မန္တုဏတိတရားနာနေကြတယ်တဲ့အဲ့တော့မန္တကြီးကဒီယဟန်တွေဟာအာယုဆိုင်ပြီးတော့တရားနာနေကြတယ်။ယဟန်ဂေါရမလည်းတရားဟောနေတယ်။အဲ့တော့ငါသူတို့သွားနှောက်ရှက်အောင်ပဲဆိုပြီးတော့တရားပွဲကိုရောက်လာတာ။ရောက်လာတာတော့ဒီယဟန်တွေရဲ့အသိဉာဏ်မျက်စိမှောက်မှားအောင်လုပ်တဲ့သဘောမျိုးနဲ့နှောက်ရှက်တာပေါ့နော်။အဲ့ဒီအချိန်မှာမြတ်စွာဘုရားကလည်းပဲကြောင်းအပြင်မှာထွက်ပြီးလွင်ပြင်မှာဟောတဲ့တရားပေါ့။ယဟန်တော်တွေကလည်းသူတို့အသုံးပြုတဲ့သဘိတ်တွေကိုလွင်ပြင်မှာထားကြတယ်။အဲသဘိတ်တွေရှင်းတော့သဘိတ်တွေကတော့များသောအားဖြင့်မြေသဘိတ်သဘိတ်ဆိုတာနှစ်မျိုးပဲလုပ်လို့ရတယ်။မြေနဲ့တန်ဒီနှစ်ခုပဲလုပ်လို့ရတယ်။အဲတော့တချို့ကမသိတဲ့လူတွေကယွန်းသဘိတ်တွေလုပ်လို့လို့နော်ဒါတွေကမသုံးကောင်းမှုယွန်းသဘိတ်တွေလို့လို့ရှင်။တစ္ဆာသဘိတ်တွေမသုံးရဘူးယွန်းသဘိတ်တွေမသုံးရဘူး။အဲ့တော့တန်ဃာတွေအတွက်အဆက်တဲ့သဘိတ်ဆိုလို့ရှင်တန်နဲ့လှုပ်တာပဲဖြစ်ရမယ်သို့မဟုတ်မြေကြီးနဲ့လှုပ်တာပဲဖြစ်ရမယ်။ဒီနှစ်ခုပဲသုံးွင့်ရှိတယ်ပေါ့။ခဏိခေတ်မှာတော့ယွန်းနေနဲ့နှီးနေနဲ့လှုပ်ထားတဲ့သဘိတ်တွေတွေ့နေရတယ်ပေါ့။ကြောင်းရောက်လာလို့ရှင်အဲ့ဒီသဘိတ်တွေလွန့်ပြေရတယ်ကောင်းတော့ပရိက္ခရာလူတဲ့လူတွေလည်းသတိထားဖို့တော့လိုအပ်တယ်။ဝိနိစိကမှာပြည့်ညတ်ထားတာရှိတယ်။တပိဟာတန်တပိနဲ့မြေတပိကလွယ်လို့ယဟန်နေသုံးခွင့်မပြုဘူးမြတ်စွာဘုရား။အဲ့ဒါကြောင့်မို့နှီးတပိဆိုတာတော့ချိန်လိုက်ရင်သိပါတယ်ပေါ့ပေါ့လေးတွေနှီးတပိလေးတွေ။အဲ့ဒါတွေကမသုံးကောင်းဘူးလှုပ်တဲ့လူကလည်းမလှုပ်သင့်ဘူးဝဲတဲ့လူကလည်းမဝဲသင့်ဘူး။ဝဲပြီးတော့လည်းမလှူသင့်ဘူး။ဘာလို့လို့ဆိုဖရာရဲ့ဥရိနဲ့ဆန်းကျင်နေတဲ့ပစ္စည်းတခုဖြစ်တယ်ပေါ့အပရိခရာဝယ်တဲ့အခါတော့တတိထားတဲ့နယ်ပေါ့နော်အဖုံးကိုပြောတာမဟုတ်သဘိတ်ဖုံးကတော့နှီးနဲ့လုံလို့ရတယ်သဘိတ်အလုံးကိုပြောတာသဘိတ်လုံးကတန်နဲ့ဝရိမဲ့လှုပ်တဲ့နယ်ဒါမှဝိနိစိကံရညင်ညွတ်တယ်ပေါ့နော်အဲ့တော့သဘိတ်တွေကအပြင်းမာထားတယ်များသောအားဖြင့်မြေသဘိတ်တွေပဲများတယ်သုံးကြတာလူမြင်မှာထားတော့မနက်ကြီးကတက်တက်လာနှောက်ရှက်ပြီးတော့ဒီတစ်ခါမှသူကနွားကြီးအောင်ဆောင်လာတယ်ကျောင်းထဲကိုနွားကြီးဝင်လာတယ်ကျောင်းတိုက်ထဲကိုနွားကြီးဝင်လာတယ်နွားရောင်ဖန်ဆင်းပြီးတော့ဝင်လာပြီးတော့
သဘိတ်တွေထားတဲ့နေရာကိုအဲ့နွားရက်သွားတော်တော့ယဟန်တစ်ပါးကမြင်လိုက်တဲ့အခါသူနာယဟန်တစ်ပါးကိုပြောတာကိုရောကိုရောဟိုမှာနွားကြီးကသဘိတ်တွေစီသွားနေတယ်သဘိတ်တွေမြတ်တက်နေပြီတော့သဘိတ်တွေမြတ်ခွဲမလို့လားပေါ့နွားတက်နေသွားရင်လည်းသဘိတ်တွေကကွဲကုန်မှာလေကိုရောကိုရောဟိုမှာနွားကြီးကသဘိတ်တွေမြတ်ခွဲကုန်မလားလို့လှမ်းပြောလိုက်တာအဲ့ဒီအတန်ကိုမြတ်စွာဘုရားကြားတော့နာသောဘိက္ခုပလိပတ်တော်တဲ့ယဟန်အဲ့ဒါနွားမဟုတ်ဘူးကွာတဲ့နွားမဟုတ်ဘူးတဲ့အေသောပါပိမှာစေယုမှာရှိတဲ့မနတ်သားပဲတုံမကံဝိသက္ခုကမ္မယအတော်မင်းတို့မျက်စိရှုပ်ထွေးအောင်အသိဉာဏ်မရအောင်လှုပ်ဖို့သူလာတာတဲ့တက်တက်လာပြီးတော့တရားပွဲကိုနှောက်ရက်တယ်လို့မြတ်စွာဘုရားကယဟန်နေကိုအဲ့ဒါလိုမိတ်ရှိပြီးတော့မိတ်ရှိလိုက်တဲ့အခါမှာမိတ်ရှိပြီးတော့အခုနွားရောင်ဆောင်လာတာမနတ်ဆိုတာသိတော့ရသော်ပြာသူ့ကိုရည်ညွှန်းပြီးတော့ပြောလိုက်တယ်ရူပံဝီရိတံတင်ညာဝိညာဏံယင်စသင်္ခတံနေသောဟမတပိနေတံမိအင်ဝတ္ထဝိရစတိခန္ဓာငါးပါးနဲ့ပတ်သက်ပြီးတော့ပဲဒီနေရာမှာရသော်ဗျာမနကြီးသူနှောက်ရက်လက်အရာမရောက်ဘူးဆိုတာကိုရှင်းလင်းပြဖို့ရနော်ရုပ်ပဲဖြစ်ဖြစ်ဝေဒနာပဲဖြစ်ဖြစ်သင်ညာပဲဖြစ်ဖြစ်ဝိညာဉ်ပဲဖြစ်ဖြစ်သင်္ခါရပဲဖြစ်ဖြစ်ရုပ်ဝေဒနာသင်ညာသင်္ခါရဝိညာဉ်ဒီခန္ဓာငါးပါးဟာနေသောဟမတ်တပိငါလည်းမဟုတ်ဘူးနေတ္တမမငါဟာလည်းမဟုတ်ဘူးအဲ့တော့လောကလူတွေကဒီခန္ဓာတွေကခန္ဓာတွေတည်းတစ်ခုခုပဲငါလို့လည်းထင်တယ်ငါဟာလို့လည်းထင်တယ်ငါဟာလို့ပြောနေကြတာပဲဒီငါဘဝငါမျက်စိငါနာငါနှာခေါင်းငါကိုယ်ခန္ဓာအဲ့ဒါဘသူအမြင်နဲ့ပြောတာဆိုဆိုတဏှာရဲ့အမြင်နဲ့သူကသိမ့်ပိုက်ထားတဲ့သဘောပဲသူကငါဟာလို့ထင်တယ်တကယ်ကတော့ကိုယ်ပိုင်လားဆိုမပိုင်ကိုယ်မပိုင်လို့အသက်ရွယ်ရလာရင်ဒီပြင်းမပိုင်တာသာထားခေါင်းဘောကသပင်းတောင်မပိုင်ဘူးလေခန္ဓာဆိုမပိုင်ဘူးမပိုင်တော့သပင်းတွေကျွတ်တယ်မတတ်သပင်းတွေကျွတ်တယ်သပင်းတွေဖြူတယ်ပရည်တွေတွန့်တယ်သွားရီကျိုးတယ်တဖြည်းဖြည်းအိုမင်းလာတယ်အဲ့ကိုမပိုင်ဘူးဆိုတာထင်ရှားတယ်เนาะကိုဖြစ်ချင်တာဖြစ်တာမဟုတ်ဘူးကိုဆန္ဒရှိတာတွေမဟုတ်ဘူးဆန္ဒမရှိတာတွေကိုဖြစ်တယ်အဲ့တော့ခန္ဓာငါးပါးဘယ်ဟာပဲဖြစ်ဖြစ်ကိုဟာမဟုတ်ဘူးဆိုတာထင်ရှားကိုဟာဆိုလို့ကိုထာဝရပိုင်ဆိုင်ရင်လို့လည်းမရဘူးတဲ့အဲ့တော့ကိုဟာလို့ငါဟာလို့ထင်နေခြင်းဟာတဏှာရဲ့အတွေးမြတာဖြစ်တယ်တခါခန္ဓာငါးပါးကိုပဲငါလို့ထင်မြန်တယ်ငါဆိုတာဘာလဲလို့ချိန်လိုက်လို့ရှိရင်သူရုပ်ခန္ဓာကိုပဲငါလို့ပြောခြင်းပြောမယ်စိတ်ကိုပဲငါလို့ပြောခြင်းပြောမယ်နံတရားတွေပဲငါလို့ပြောခြင်းပြောမယ်အဲ့ဒါတွေကငါလားလို့ဆိုတော့တကယ်လဲငါလည်းမဟုတ်ဘူးတဘာဝတရားတက်တက်တာဖြစ်တယ်ခံစားတာဟာငါမဟုတ်ဘူးဝေဒနာသာဖြစ်တယ်နော်ငါကခံစားတာမဟုတ်ဘူးငါကဘယ်ဟာတုံးလို့ဆိုရင်ငါပြောက်နေဥပမာတစ်ခုပြောပြမယ်လူတွေခေါ်ကြတဲ့သစ်ပင်ဆိုတာဆိုလူတွေကပြောကြတဲ့သစ်ပင်မင်းသစ်ပင်ပြစမ်းမှာလို့ကဲသစ်ပင်ရှာကြည့်အောင်ထိုးပြလိုက်လို့ရှင်တော့အကုန်လုံးသူထိုးပြမှာဒါသစ်ပင်ကြီးမဟုတ်လားနဲ့ပြောလို့ရတယ်ဟုတ်ပြီတခုစီကြိုက်မေးမယ်သစ်မြစ်ကိုကင်ပြီးတော့ဒါသစ်ပင်လားလို့မေးလို့ရှိရင်ဒါအမြစ်ကအမြစ်ပဲသစ်ပင်မဟုတ်သေးဘူးဒါဖြင့်ပင်စီကသစ်ပင်လားလို့ဆိုတော့ပင်စီကပင်စင်ပဲလေသစ်ပင်မဟုတ်ဘူးတော့အကိုင်းနေအခက်တရားရောအကိုင်းခက်ကလည်းအကိုင်းခက်ပဲသစ်ပင်မဟုတ်ဘူးအရွက်ကရောအရွက်ကလည်းအရွက်ပဲသစ်ပင်မဟုတ်ဘူးအပွင့်ကရောအပွင့်ကလည်းအပွင့်ပဲသစ်ပင်မဟုတ်အသီးကရောအသီးကလည်းသစ်ပင်မဟုတ်ဘူးအဲ့ဒါတွေအကုန်လုံးပေါင်းပြီးတော့မှသစ်ပင်လို့ခေါ်တာ
တပင်တပင်ကိုလှဲပြီးတော့အမြင့်တခြားเนาะအခွန်အခေါက်တွေတခြားသစ်ကိုင်းတွေတခြားအရွက်တွေတခြားအပွင့်တွေတခြားအသီးတွေတခြားလှဲပြီးပုံထားလို့ရှိရင်တပင်ဆိုတဲ့ဟာခေါ်ကြရရှိမှဖြစ်တာပေါင်းထားတဲ့အခါသာလူကတပင်လို့ပြောတာလေအဲ့ဒါလည်းပဲလူလို့ပြောတာရောရှာလို့ရမလားလူလို့ပြောတာခေါင်းကိုလူလို့ခေါ်ရလားခြေထောက်ကိုလူလို့ခေါ်ရလားလက်ကိုလူလို့ခေါ်ရလားဘော်ဒီကိုလူလို့ခေါ်ရလားဆိုလိုက်ကြည့်လိုက်ရင်လူမရှိဘူးသူကနေသူဆပင်ကဆပင်ပဲမျက်ခုံးကမျက်ခုံးပဲမျက်လုံးကမျက်လုံးပဲနားနားပဲအဲ့တော့အကုန်လုံးပေါင်းထားမှလူလို့ပြောလို့ရတယ်လူဆိုရရှာမတွေ့တော့အဲ့ဒါလိုပဲတရားပွဲပါနဲ့လာတော့ကားနဲ့လာတယ်ကားပြသားမှာဘယ်ဟာကိုကားခေါ်တာတော့ဆိုရင်သူလုံးပြီးတော့လက်ညှိုးထိုးပြလိုက်မှာဒါကားဆိုတော့ကဲတစ်ခုစီကိုကားကိုတစားစီဖြုတ်ကြည့်ဖိင်္ဂါတခြားဝင်ယိုးကတခြားဘော်ဒီကတခြားအင်ဂျင်ကတခြားနော်ဘက်ထရီကတခြားအကုန်လုံးပုံလိုက်ပုံထားရင်ကားပဲမရုံးလို့မေးလို့ရှင်ကားဆိုပျောက်သွားပြီလေရှိနေတာပါရှိတော့ဆိုဘိန်းရှိရင်ရှိမယ်ဘိန်းကိုလည်းတစ်ခါဖြုတ်လို့ရှိရင်ပျောက်သွားဆိုလိုတာခွဲလိုက်တာနဲ့တစားစီဖြုတ်လိုက်တာနဲ့ကားဆိုတာပျောက်သွားလူဆိုတာလည်းအထုတ်အူပဲပျောက်သွားတာအဲ့ဒီကလေးကအမှန်တရားမဟုတ်ဘူးဆိုတာထင်ရှားတယ်အမှန်တရားဆိုရှိနေရမယ်လေမှန်တရားမဟုတ်ဘူးအလုံးကပျောက်သွားဒါကြောင့်မို့မြတ်စွာဘုရားကနေသောဟမတမီကျုပ်ဝေဒနာသိညာသင်္ခါရဝိညာဉ်ဆိုတဲ့ဒီခန္ဓာ၅ပါးဟာငါမဟုတ်ဘူးတဲ့ငါဆိုရရှာလို့မရဘူးဒါလူတွေရဲ့အထင်အမြင်လားဖြစ်တယ်တဏှာရဲ့အတွေးမြသာဖြစ်တယ်နေတ္တမမအဲဒိဋ္ဌိရဲ့အတွေးမြသာဖြစ်တယ်နေတ္တမမဆိုကြတော့တဏှာရဲ့အတွေးမြသာဖြစ်တယ်ဟိုအေတ္တမမဒီခန္ဓာ၅ပါးဟာငါဟာလို့တွေးလို့ရှိရင်တဏှာရဲ့အတွေးအာလို့တွေးတာကြတော့ဒိဋ္ဌိရဲ့အတွေးဒီနေရာမှာငါဖြစ်လို့ဆိုတာနဲ့ကြတော့မာနရဲ့အတွေးလို့ပြောနိုင်တယ်သို့သောစာပေမှာအဟံမမလို့ဒီနှစ်ခုကိုအမြဲတမ်းသုံးနေရှိတယ်အဟံဆိုတာငါဆိုတာညာတော့အဖြစ်တော့မာနလို့ယူဆကြတယ်ပေါ့သို့သောအဟံကိုအဟံကာရဆိုတဲ့သကလုံးရှိလို့မာနလို့ပြောရတဲ့နေရာပြောရတယ်ဒါပေမဲ့ငါလို့ဆိုရဟာငါရင်တတ်တတ်ဆိုရင်ဒိဋ္ဌိလို့ပဲပြောရမှာနောက်ကဖြစ်တယ်ဆိုတဲ့အရင်ချင်းတစ်ခုပါလာမှာမာနလို့ပြောဒါကြောင့်မို့အတ္တမိမာနဆိုရဲအသုံးရှိတယ်ငါဖြစ်တယ်ဆိုတာဖြစ်ချင်းကိရိယာနဲ့ပြောထားလို့ငါလုံနိုင်နေငါသွားနိုင်နေငါစားနိုင်နေအဲ့ဒီကိရိယာတွေအားလုံးအတွက်ကိုစားပြုထားတာဖြစ်ဆိုတဲ့ကိရိယာနော်အင်းလေလို့ဘတ်တူဘီတို့ခေါ်တာပေါ့ဖြစ်ဆိုတဲ့ကိရိယာအားလုံးနဲ့ငုံထားတာငုံပြီးတော့အဲ့လိုပြောတာအဲ့တော့အဲ့ဒါမှမာနအနတ္တလက္ခဏာသုံးပါနေတ္တမမနေသောဟမသမီနာမေသောအတ္တဧတ္တမမဧသောဟမသမီဧသောမေအတ္တဧတ္တမမဆိုတာတဏှာရဲ့အယူဆနေတ္တမမဆိုတာတဏှာကိုညှင်းကွဲတာညင်ပဲနေသောဧသောဟမတမိဆိုတာကျတော့မာနအဲ့ဒီမှာကျဧသောမိအတ္တဆိုတာကျမှဒိဋ္ဌိဒါအနတ္တလက္ခဏာသုံးပါအဲ့တည်းတခြားသုတ်တံမှာအဟံမမနှစ်ခုတည်းဟောလို့ရှိရင်အဟံကဒိဋ္ဌိမမကတဏ္ဏအဲ့တော့တဏ္ဏနဲ့ဒိဋ္ဌိကဥပါဒံမာနကဥပါဒံနဲ့မပါဘူးနော်ဥပါဒဏ်နဲ့မပေါင်းဒါကြောင့်မို့အဲ့ဒါလေးတွေကိုလည်းကြွေးပြအောင်သတိထားရတယ်ပေါ့အခုမှနေသောဟမတမိကိုအနန္တလက္ခဏာသုတ်ရယူမယ်ဆိုလို့ရှိရင်အတ္တမိပါတိအတွက်ကြောင့်မာနလို့ပြောနိုင်တယ်မာနရဲ့ဧသောဟမတမိဆိုရင်မာနနေသောဟမတမိ negative နဲ့ပြောရင်ဒါမာနကိုဖယ်ထားတာဒါအမှန်မြင်တာ negative ပါမှာအမှန်မြင်တာနော်ငါဟာလို့တွေးရင်တဏှာရဲ့အတွေးငါဖြစ်တယ်လို့တွေးရင်မာနရဲ့အတွေးငါရဲ့အတ္တလို့တွေးရင်ဒိဋ္ဌိရဲ့အတွေးအနတ္တလက္ခဏာသုံးပါ
ဉာဏ်ဖြစ်လာတဲ့အခါကျတော့အဲ့ဒီတဏမာနဒိဋ္ဌိကိုပယ်လိုက်တဲ့အခါကျတော့နေတ္တမမနေသောဟာမတ္တဝိနမိသောအတ္တအဲ့ဒါကျတော့ပညာရဲ့အမြင်ဖြစ်သွားတယ်အကြောင်းမြတ်စွာဘုရားခန္ဓာငါးပါးနဲ့ပတ်သက်ပြီးနေသောဟာမတ္တဝိနေတ္တမိဧဝံတထဝိရစတိပြောရဆိုလို့ရှိရင်တွေ့တာမှု၃မျိုးလို့လည်းအကုန်လုံးပြောလို့ရတယ်တဏမာနဒိဋ္ဌိဆိုတဲ့ခန္ဓာ၅ပါးနဲ့တဏမာနဒိဋ္ဌိရဲ့အမြင်တွေမရှိလို့ခန္ဓာ၅ပါးအပေါ်မှာတွေ့တာမှုမှားရင်ဆိုမြင်မှုအထင်ကြီးမှုဆိုတာမရှိတော့ဘူးလို့ဆိုလိုတယ်ခန္ဓာ၅ပါးနဲ့ပတ်သက်ပြီးတဏလည်းမဖြစ်ဘူးဒိဋ္ဌိလည်းမဖြစ်ဘူးမာနလည်းမဖြစ်ဘူးလို့ဒီလိုဆိုလာတယ်ဝိရစတိပျောက်ကင်းသွားတယ်ခန္ဓာ၅ပါးဟာခန္ဓာ၅ပါးသာဖြစ်တယ်ခန္ဓာ၅ပါးကိုငါလို့လဲအဖြစ်တယ်ဆိုတဲ့မာနနဲ့လည်းမတွေ့ဘူးငါရဲ့အတ္တဆိုတဲ့ဒိဋ္ဌိတွေ့နေလည်းမတွေ့ဘူးငါရဲ့ငါပိုင်တဲ့အရာလို့မာနတဏှာတွေ့နေလည်းမတွေ့ဘူးလို့ဆိုလို့တယ်ပေါ့တဏှာမာနဒိဋ္ဌိကင်းစင်သွားတော့ဧဝံတထဝိရစတိအဲ့ဒီပုံမှာတတ်မဲ့မှုတွေကင်းသွားတယ်တဲ့ဧဝံဝိရတံခေမတံသဗ္ဗတံယောစနာတိကံအခုလိုခန္ဓာ၅ပါးပေါ်မှာတတ်မဲ့မှုရှိလို့ရှိရင်တတ်မဲ့မှုမရှိတဲ့အရာပေါ်မှာစိတ်နှလုံးကလည်းအေးချမ်းသွားတယ်တတ်မဲ့မှုတွေ့တာမှုမရှိရင်သောကလည်းမလာတော့ဘူးလေသောကလာတာတွေ့တာကြောင့်တွေ့တာမှုကြောင့်လာတာအဲ့တော့တွေ့တာမှုမရှိတဲ့အခါစိတ်နှလုံးကအေးချမ်းသွားတယ်သဗ္ဗသယောသနံတိကံတွေ့တာမှုဆွဲလမ်းမှုအလုံးကိုကျော်လွှားနိုင်သွားတယ်ဝိပဿနာဉာဏ်နဲ့ရှုလိုက်တဲ့အခါမှာသံယောဇဉ်အလုံးကိုကျွဲလာတယ်သံယောဇဉ်ဆိုတာတွေ့တာမှုရင်သံယောဇဉ်မဟုတ်ဘူးမုံတိမှုကလည်းသံယောဇဉ်ပဲအဲ့တော့ချက်ချင်းမုံချင်းဆိုတဲ့သံယောဇဉ်တွေအလုံးကိုကျော်လွှားနိုင်တယ်အနေတံသဗ္ဗထာနေသူမာရသေနာပိနိစ္စကအဲ့ဒီယုတ်ဝေရဏတင်ညာသင်္ခါရဆိုတဲ့ ठी သဘာဝတရားတွေကနေပြီးတော့တွေ့တာမှုမရှိတဲ့ပုဂ္ဂိုလ်ကိုယုတ်ဝေရဏတင်ညာသင်္ခါရဝိညာဉ်ရှုတော့ကနေပြီးတော့လိုက်ရှာမယ်ဆိုလို့ရှိရင်တဲ့မန်ရစစ်တပ်ဟာဘယ်တော့မှရှာတွေ့မှာမဟုတ်ဘူးယုတ်ဝေရဏတင်ညာသင်္ခါရဝိညာဉ်မရှိရင်ခေါ်စရာမရှိတော့ဘူးတခါတော့ကခောရိကဆိုတဲ့ယဟန်ဖုဒုဇင်ဘဝပဲရှိသေးတယ်။သို့တော့အမြဲတမ်းတရားထုတ်နေတယ်။သူကစမ်းမရေးမကောင်းဘူး။စမ်းမရေးမကောင်းတဲ့အခါကျတော့တရားအထုတ်လိုက်စမ်းမရေးကြောင့်ပြက်လိုက်။တမာရီလုံးလိုက်စမ်းမရေးကြောင့်ပြက်လိုက်ဆိုတော့သူ့စိတ်ထဲမှာဒီယုတ်ခန္ဓာကိုယ်ကြီးပေါ်မှာညှိငွေ့လာတယ်။ညှိငွေ့လာတော့ယဟန်တွေဟာဖုဒုဇင်တွေကကိုယ့်ကိုစူးစိုက်လောက်ကြတယ်ခန္ဓာကိုယ်ပေါ်မှာဟိုတွေ့တာမှုမရှိလို့လုံနိုင်တာပေါ့နော်စူးစိုက်လုပ်တယ်ကိုလိုမုံတိတဲ့အနေထားမျိုးတော့မဟုတ်ဘူးသူတို့ဒါသောတပန်ဖြစ်သွားရင်တော့စူးစိုက်လုပ်တာမရှိတော့ဘူးပုရုဇဉ်တွေကတော့အမှတ်မှားပြီးတော့သူ့လက်ချောင်းကိုသူခေါင်းရိပ်တဲ့တင်းနှုံနာနဲ့လေပင်ကိုထီးလိုက်တာအဲ့ဒီချိန်မှာမဏ္ဍကြီးကနေမြတ်စွာဘုရားစီလာလျှောက်တယ်အရှင်ဘုရားတပည့်ကိုယ်ကိုသတ်သိမလို့လုံနေတယ်တားပါအောင်နဲ့အဲ့လိုပြောတော့မြတ်စွာဘုရားဒုက္ခနာကိုပေါ်မှာသူတွေ့တာမှုမရှိလို့လုံတဲ့ပုဂ္ဂိုလ်သူကိုယ်တိုင်လည်းပဲခောရိကဆိုတဲ့ယဟာသူ့လက်ဘင်းကိုသူတင်းနှုံးနဲ့ထလိလိုက်တဲ့အခါမှာပုထုဇဉ်ရဲ့တဘာဝကြောက်စိတ်လေးပေါ်လာတော့အဲ့ဒီအချိန်မှာသူတရားရှုမှတ်လိုက်တဲ့အခါမသေးခင်လေးပါယ ahanan ဖြစ်ပြီယ ahanan လည်းဖြစ်ပြီးရောသေးလည်းသေးသွားဒါစီဝိတသမတိတိယ ahanan လို့ခေါ်တယ်တရားကိုရှုနိုင်တယ်အဲ့ဒီကြားလေးထဲမှာသူတရားရှုလိုက်တာခန္ဓာကိုယ်ပေါ်မှာတွေ့တာမှုမရှိသည့်အတွက်ကြောင့်အလွယ်တကူနဲ့တရားကိုလည်းသိကျင့်ထားတာဆိုတော့သိသွားတယ်အဲ့တော့ကောဋ္ဌိကယ ahanan လည်းဘင်းကိုဓာတ်နဲ့လှီးပြီးတော့သူ့ဘဝကိုဆုံးသတ်လိုက်တဲ့အချိန်မှာဘဝအဆုံးမတတ်ခင်သူ့ရင်ထဲကကိလေသာတွေလည်းဆုံးသတ်ပြီးသားဖြစ်သွားတယ်
ဝိပဿနာဉာဏ်နဲ့ဆုံးသတ်လိုက်တော့အဲ့တော့ဂေါရိကယဟန်ကတည်သွားတယ်ဆိုတော့အဲ့မှာတည်သွားတော့မဏ္ဍကြီးကနေပြီးတော့ဒီဂေါရိကဘယ်ရောက်သွားလဲဆိုရင်30ဘုံလိုက်ပြီးတော့ရှာသူသွားတဲ့လမ်းကြောင်းတွေကမိโกတွေလို့မြင်နေရသူလိုက်ရှာတာအပူတွေပင်လိုက်ရှာတယ်ဘယ်ရောက်သွားလုံးဘယ်ရောက်သွားလုံး ਨੇ ဂေါရိကရဲ့နောက်ဘဝကိုလိုက်ရှာလုံးဝရှာမတွေ့တော့ယသောဗျာကအဲ့ဒါကိုပြောတာငြိမ့်သွားတဲ့မိတောက်ကလေးတစ်ခုကိုဖျောင်းနိုင်မိလေးနှိမ့်လိုက်လို့ငြိမ့်သွားတဲ့မိတောက်ကလေးကိုဘယ်ရောက်သွားလဲလို့လိုက်ရှာသလိုရှာလို့တွေ့မှာမဟုတ်ဘူးခန္ဓာငါးပါးချုပ်ငြိမ့်သွားတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာနောက်ထပ်ပြောเสียအကြောင်းမရှိဘူးတဲ့ဒါကြောင့်မို့မနက်ကြီးရှာလို့တွေ့မှာမဟုတ်ဘူးလို့ဒီခန္ဓာငါးပါးပေါ်မှာတွေ့တာမှုကင်းတဲ့ပုဂ္ဂိုလ်ရဲ့ဘဝကိုမင်းဘယ်တော့မှရှာလို့ရမှာမဟုတ်ဘူးလို့ယသောဗျာတုံ့ပြန်ပြီးတော့ပြောဆိုလိုက်တာဒီသုတ်တံပါနော်အဲ့တော့မနက်ကြီးကလည်းငါလုံးမှန်းသိသွားပြီဆိုပြီးတော့စိတ်ပြက်လက်ပြက်နဲ့ပြန်ပြီးတော့ထွက်ခွာသွားတယ်တခါနောက်သုတ်တံတစ်ခုမှကြတော့ယသောဗျာဝေသာလီမြို့မှာတရင်သုံးတယ်ဝေသာလီမြို့မဟာဝနလို့ဆိုရက်တောအုပ်ကြီးမှာမာဝနဆိုတာစိုက်ပျိုးပြီးထူထောင်ထားတဲ့တောအုပ်ကြီးသဘာဝတောအုပ်မဟုတ်ဘူးမဟာသမယတုတ်ခေါ်တဲ့ကပိလနာကမဟာဝနကတော့ဟိဝန္တာနဲ့ဆက်ပြီးတော့သူကစိုက်ပျိုးတာမဟုတ်ဘူးသဘာဝတောအုပ်ကြီးအခုဝေသလိနာကတော့သူတို့တောအုပ်ကြီးတစ်ခုကိုစိုက်ပျိုးပြီးတည်ထောင်ထားတာအဲ့ဒီမဟာဝနဆိုတဲ့တောအုပ်ထဲမှာဒေရှိမင်းနေစူပေါင်းပြီးဆောက်လုပ်လှူထားတဲ့ကုတာကာရတာလာအကြောင်းတိုက်ကြီးအကြောင်းကြီးရှိတယ်။အဲ့ဒီအကြောင်းမှာမြတ်စွာဘုရားကသတင်းသုံးနေတဲ့ခိုက်မှာယဟန်နေကိုပါဟောတော့ဆိုဖတ်တာယရဏ6ပါးနဲ့ပတ်သက်ပြီးတော့တရားဟောတယ်။ဖတ်တာယရဏ6ပါးဆိုတာစက္ခုတံဖတ်တာမျက်စိနဲ့ပတ်သက်ပြီးမျက်စိမှာအာယုန်နဲ့လားဆက်သွယ်မှုသောတ္တတံဖတ္တာသောတ္တနဲ့ပတ်သက်ပြီးတော့အတန်နဲ့လားဆက်ဆောင်ဆက်လို့ဖြစ်လာတဲ့ဖတ္တနော်သက္ခုတံဖတ္တာဒီရူပယုန်နဲ့ဆက်သွယ်လာလို့ဖြစ်လာတဲ့ဖတ္တသက္ခုတံဖတ္တာသောတ္တတံဖတ္တာအနတ်နဲ့ပတ်သက်ရင်ကာလတံဖတ္တာအယတာနဲ့ပတ်သက်တာဇီဝတံဖတ္တာကိုယ်ကာယနဲ့ပတ်သက်တာကာယတံဖတ်တာစိတ်နဲ့တင်ပတ်သက်တာမနောတံဖတ်တာအဲ့ဒီဖတ်တာ6မျိုးဖတ်တာ6ပါးနဲ့ပတ်သက်ပြီးတော့တရားရှုမှတ်ဖို့မြတ်စွာဘုရားဟောတယ်အဲ့တော့ဒီတရားတွေကဘယ်လိုပေါ်လာတာတော့ဆိုကိုယ့်အကူဖတ်တာပေါ်လာပုံကိုကြည့်မယ်ဆိုရင်မျက်စိနဲ့အဆင်းအာယုံစုံလိုက်တာနဲ့တပြိုင်နဲ့မြင်သိစိတ်ပေါ်တယ်မြင့်သိစိတ်ပေါ်လိုက်တာနဲ့တပြိုင်နဲ့ဖတ်တာဆိုဖြစ်တယ်။ဖတ်တာဖြစ်တာနဲ့ဝေဒနာဆိုတဲ့စိတ်ခန္ဓာမျိုးဖြစ်တယ်။အဲ့တော့မြင်လိုက်တဲ့အချိန်မှာသက္ခုပတာရဆိုတဲ့မျက်လုံးရဲ့ရူပယုံဆိုတဲ့အဆင်းအာယုံရဲ့အဲ့ဒီနှစ်ခုကယုတ်တရား။အဲ့ဒီမျက်စိနဲ့အဆင်းအာယုံဆုံလိုက်လို့ပေါ်လာတဲ့မြင့်သိစိတ်ကနန္တရားမြင့်သိစိတ်ရဲ့သုံးခုပေါင်းလိုက်တဲ့အခါကျတော့ဖြစ်ပေါ်လာတာကဖတ်တာဖတ်တာဖြစ်တော့ဝေဒနာဖြစ်တယ်ဖတ်တာပဲဆရာဝေဒနာအဲ့တော့တရား၅မျိုးဖတ်တာနဲ့အကြောင်းပြုပြီးတော့အခုလိုသဘာဝတရားတွေဟာစင်ငယ်စင်ငယ်ဖြစ်ပေါ်လာတာဖြစ်တယ်ပေါ့မျက်စိနဲ့ဆင်းဆုံးလို့မြင့်သိစိတ်ပေါ်တယ်မြင့်သိစိတ်ပေါ်လိုက်တာနဲ့ဖတ်တာပေါ်တယ်ဖတ်တာပေါ်ရင်ဖတ်တာဖြစ်เสียဝေဒနာဝေဒနာပေါ်တယ်ဝေဒနာပေါ်လာလို့ရှိရင်မထိမ့်သိမ့်နိုင်လို့ရှိရင်ဝေဒနာဖြစ်เสียတဏှာဆိုပြီးတော့တဏှာကုသွားတယ်ပရိစ္ဆသောဥပ္ပတ်အဲ့တိုင်းသွားတယ်အဲ့တော့မြတ်စွာဘုရားကအာရဏ6ပါးဖတ်တာအာရဏ6ပါးဆိုတာအဲ့ဒီမျက်စိမှာဖြစ်လာတဲ့ဖတ်တာနားမှာဖြစ်လာတဲ့ဖတ်တာနော်နှာခေါင်းမှာဖြစ်လာတဲ့ဖတ်တာလျှာမှာဖြစ်လာတဲ့ဖတ်တာကိုယ်ကာယမှာဖြစ်လာတဲ့ဖတ်တာနော်စိတ်မှာဖြစ်လာတဲ့ဖတ်တာအဲ့ဒီဖတ်တာ6မျိုးအကြောင်းကိုမြတ်စွာဘုရားကရှင်းလင်းပြီးတော့ဟောတယ်ဟောတဲ့အခါယဟန်တွေကစိတ်ပါဝင်စား나ယုမသားနေကြတယ်အဲ့ဒီအချိန်မှာယဟန်တွေမျက်စိရှုပ်ဖို့
အတိညာမျက်စိမပေါ်ဘူးဆိုရည်ရွယ်ချက်နဲ့စိတ်ယုံမှရှိတဲ့မန္တကရောက်လာတယ်။ရောက်လာပြီးတော့ယသောဗျာနဲ့မလှမ်းမကန့်ထီအောင်လာရောက်ပြီးတော့ကျောင်းမဲ့ဖွဲ့ရအတန်တစ်ခုပေးတယ်။ဒီခါတော့အတန်နဲ့ခြောက်တာပေါ့သူကနော်။ခုနကတော့နွားကြီးအောင်ဆောင်လာတာ။အခုဒီခါကျတော့အတန်နဲ့ခြောက်တာ။ကျောင်းမဲ့ဖွဲ့အတန်ကြီးရဲ့ရန်နေတရားနာနေတဲ့ရန်နေကကြားတော့ရန်တပါးကအခြားရန်တပါးကိုပြောလိုက်တယ်ကိုရောကိုရောတဲ့မြေကြီးပြိုသလားမသိဘူးတဲ့ဟိုဘက်ကအတန်ကြီးကြားရတယ်ပေါ့မြေကြီးပြိုကြတယ်ထင်တယ်ဆိုရသော်ဘုရားကရဟန်းအဲ့ဒါမြေကြီးပြိုတာမဟုတ်ဘူးမင်းတို့မျက်စိအနှောက်အယှက်ပေးဖို့အတွက်မနှက်ကလှုပ်နေတာလို့ရသော်ဘုရားကအဲ့ဒါလိုရှင်းပြပြီးအဲ့မနှက်ကိုယေရှုဗျာတုံ့ပြန်ပြီးတော့ပြောလိုက်တယ်ရူပတ္တရတ္တခန္ဓာဖတ္တဓမ္မာသကေဝလာဣတံလောကမိတံခောရံဣထလောကောဝိမုတ်စီတောဒီမှာကြတော့ဖတ္တရဏ6ပါးဆိုမျက်စိမှာလာတိုက်တာအစင်အာယုအစင်အတန်အနအရတာအထီးတွေ့အဲ့ဒီအရဏတိတရားတွေဟာလောကရဲ့ကြောင်းမဲ့ဖွယ်ရကောင်းတဲ့ဆိုးသွားတဲ့လူကိုဒုက္ခပေးမဲ့အမိသတွေပဲဖြစ်တယ်လောကလူတွေဟာဒီပေါ်မှာပဲမိမောတွေ့ဝေးနေကြတယ်ဟုတ်တယ်လေလူတွေကဘာတွေကြိုက်တာတော့လို့မေးလို့ရှိရင်ပစ္စည်းနာမဲ့မတက်ဖဲနဲ့ပြောမယ်ဆိုရင်ဘာလူတွေကဘာရှားနေကြလဲဘာကြိုက်တာလဲဆိုရင်မျက်စိကမြင်တဲ့အဆင်ကြိုက်တယ်နားကကြားတဲ့အသံကိုကြိုက်တယ်နော်နှာခေါင်းကမွေးကြိုင်တဲ့နားကိုကြိုက်တယ်လျှာကလျှာရတဲ့ရတာကိုကြိုက်တယ်ခန္ဓာကိုယ်ကထိတွေ့ရတဲ့ထိတွေ့ကိုကြိုက်တယ်စိတ်ထဲကကြံတွေ့ရတဲ့ဟာတွေကြိုက်တယ်ဒါလူတွေရဲ့အကြိုက်ပဲအဲ့ဒီပုံမှာလူတွေကရင်မူးမေးလျော့သွားတယ်ထိအယုံနေပုံမှာပဲမူးမေ့ပြီးတော့ငါဟာငါပိုင်တယ်ငါသိတယ်เนาะငါဟာဆိုတဲ့အတွေ့တွေနဲ့ဒီအယုန်နေပေါ်မှာပဲမူမိပြီးတော့နေကြတယ်တဲ့အေးမြတ်စွာဘုရားရဲ့တပိသာဝကကြတော့အေတင်သသမတိတ်ကံမတတော်ဘုရတ္တသာဝကောတတိရှိပြီးတော့အမြဲတမ်းတရားဓမ္မကိုဆင်ခြင်စဉ်းစားနေတဲ့မြတ်စွာဘုရားရဲ့တပိသာဝကတွေကတော့အဲ့ဒီအာယုန်တွေကိုကြော်လွှားပြီးတော့သွားနိုင်တယ်။အာယုန်ကိုအာယုန်လို့ကြော်လွှားနိုင်တယ်။အာယုန်တွေပေါ်မှာမိမောပြီးအာယုန်နောက်လိုက်မသွားဘူး။အာယုန်ကိုကြော်ဖြတ်နိုင်တယ်။အဲ့ဒီကြော်ဖြတ်နိုင်တဲ့ပုဂ္ဂိုလ်တွေကမာရတရားအတိတ်ကမှာအရိသောဝိရောစတိ။မနဲ့ရဲ့နေပေတန်တရားဝုကိုကြော်လွှားပြီးတော့ကောင်းငယ်ကနေမင်းကြီးလို့သူတို့အသိပညာတွေကထွန်းတထွန်းတောက်သွားတယ်လို့မြတ်စွာဘုရားကဒီကရနဲ့တုံ့ပြန်လိုက်တဲ့အခါမန္တကြီးကအဲ့ဒီမှာပဲပျောက်ကွယ်သွားပြန်တယ်ဒါဒုတိယအချိန်ဒီမှာဒီနေ့ဒီတုတ်တန်နှစ်ခုမှသူတို့လာတာနောက်တတိယမြောက်ပိန္ဒဆိုတဲ့တုတ်တန်ဒီခါတော့မြတ်စွာဘုရားဟာမဂ္ဂရာတိုင်းကပင်စတာလာဆိုတဲ့ပုံနွားရွာကြီးပုံနွားရွာမှာနေတယ်ပင်စတာလာဆိုတော့ငိုင်းအိမ်တောင်ပေါ့အိမ်ငါအိမ်ရှိတဲ့ပုံနွားရွာဒါတော့တိကသာငါအိမ်ရှိတာဖြစ်မယ်ဟိုမနေတော့ကဧကတာလာဆိုတဲ့အိမ်တဲ့အခုကတော့ငါအိမ်ရှိတယ်ငါးရှိတဲ့ပုံနာရွာမှာသတင်းသုံးနေတဲ့ချိန်တွေအဲ့ဒီချိန်မှာအဲ့ဒီရွာမှာပွဲလန်းသဘင်တစ်ခုရှိလာတေနာခေါမနသဘေနပင်စသာလာယံပြမနာခာမိပင်စသာလာဆိုတဲ့ပြမနာရွာမှာတဲ့ကုမာရကာဏဘာဟုနကာဏိဘဝန္တိတဲ့မိမ့်မဲ့ပြူလေးတွေမိမပြုတ်လေးတွေလက်ဆောင်တွေရတဲ့နေ့ပေါ့
လက်ဆောင်ရတဲ့နေ့ရှေးခေတ်ကတည်းကရှိတာနော်ဘယ်နေ့တိုင်းရှိတဲ့နေ့မှာမဟုတ်ဘူးဒီဘက်လည်းလောက်ကြလိုက်မယ်နောက်တိုင်းကနေပြီးတော့ဘယ်နေ့တိုင်းနေ့ဆိုပြီးတော့ဖေဖော်ဝါရီလ14ရက်နေ့လားမသိဘူးချစ်သူများနေ့ဆိုပြီးတော့အဲ့တော့ဒီမှာလဲအဲ့ဒီပုံနာရွာမှာလဲပဲအမျိုးသမီးလေးတွေလက်ဆောင်ရကြတယ်တဲ့အဲ့ညအထုပဲအဲ့ဒီမှာလူငယ်လူရွယ်တွေအချမ်းချင်းပြန်လာပြီးတော့မိမိတို့နှစ်သက်ရပြတ်လို့ရလက်ဆောင်တွေပေးကြတယ်နေ့တနေ့ရှိတယ်လက်ဆောင်တွေပို့ကြတယ်ပေးကြတယ်ပြန်လာဖယ်လင်တိုင်းပေါ့အဲ့ဒီနေ့မှာအဲ့လိုလက်ဆောင်ပေးတဲ့ပစ္စည်းတွေရှိတဲ့အချိန်ပေါ့ပေးနေကြတယ်အဲ့ဒီနေ့မှာမြတ်စွာဘုရားကမနေ့စောစောမနေ့ပိုင်းမှာတပိတ်ယူပြီးတော့အဲ့ဒီပင်စသလရွာအတွင်းကိုဆွမ်းခံဝင်တယ်တကယ်ကတော့မြတ်စွာဘုရားရွာထဲနေတာမဟုတ်ဘူးအဲ့ဒီရွာကိုမိပြုပြီးတော့တောအုပ်တစ်ခုမှာသရင်သုံးတာဖြစ်တယ်မနေ့ကျတော့အဲ့ဒီရွာထဲကိုဆွမ်းခံဝင်တယ်နော်ဆွမ်းကဝင်တော့တိဏခောမနသူရေနပစ္စသာလေးရကဗျမနာဃာပတိကာအဲ့ဒီပွဲနေ့မှာရွာကလူတွေကခုနလိုလူငယ်လူရွယ်တွေကအချင်းချင်းပြန်လန်းလက်ဆောင်တွေပေးကြတဲ့ပွဲရှိနေတာပေါ့အဲ့ဒီပွဲနဲ့ရောပြီးတော့မနကြီးကဘာလုပ်ထားတော့ဆိုရင်အဲ့ဒီရွာသူရွာသားတွေဝင်ပူးထားဝင်ပူးတာစိတ်တွေကိုပြောင်းလဲတော့ဝင်ပူးထားပြီးတော့မာသမနောကောရမောပိဏမလတ်ထားတယ်ရံကောရမဒီနေ့ဆွန့်လောက်မဲ့လူမရှိကြဘူးပွဲနဲ့ရောကြိတ်တာပေါ့သူကဟောပွဲရှိလို့မလောင်းတလို့လို့ ਨੇ ဖះကိုဆွန့်လောက်မဲ့လူမရှိအောင်မနက်ကဝင်ပြီးတော့နှောက်ရှက်ထားတယ်တဲ့အဲ့ဒီမှာမြတ်စွာဘုရားဟာကျောင်းကဆေးပြီးတော့ယူလာတဲ့တပိတ်အတိုင်းပဲစွန်တစည်းမှမရဘူးလောင်းမဲ့လူလည်းသူမှမရှိဘူးသူတို့ချင်းချင်းလူငယ်လူရွယ်တွေဟာလက်ဆောင်တွေပေးနေကြတာပဲရှိတယ်တော့ပြောမယ်ဆိုလို့ရှိရင်ဒီနေ့ကလူတွေမအားကြလို့လက်ဆောင်ပစ္စည်းပေးနေတော့မြတ်စွာဘုရားဆွမ်းခံလာတာလောင်းမဲ့လူတယောက်မှမရှိဘူးလို့ဒီလိုထင်အောင်တယ်သို့တော့ဒီခြေနေမျိုးဆိုင်အောင်ဖန်တီးသူကတော့မနှက်ပဲတဲ့မနက်ကဖန်တီးတာတော့အဲ့တော့မြတ်စွာဘုရားဟာဒီတိုင်းပဲတပိတ်ဆေးထားတဲ့အတိုင်းနဲ့ပဲသုံးမရတော့ပြန်ကြွသွားတာရွာထဲမှာလဲပြီးသုံးခန္ဓာသုံးတစ်စီးမှမရဘူးသုံးလောင်းဝဲလို့ရှိဦးတဲ့အဲ့လိုမြတ်စွာဘုရားရွာထဲကပြန်ထွက်သွားတဲ့အခါမှာမနက်ကဖယားနာရောက်လာတယ်မြတ်စွာဘုရားရောက်လာပြီးတော့အပိတွန်သမဏဗိဏမလတ်ထာလူတယောက်ရောင်ဖန်ဆင်းလာပြီးတော့ဖရာနာကလာရှင်ဖရာဆွန့်ရခဲ့လားလှုပ်သေးလာပြီးတော့လှုပ်တယ်မရအောင်ကသူလှုပ်ထားလာပဲသို့တော့သူကဟာနဲ့ပန်နဲ့ရှင်ဖရာဆွန့်ရခဲ့ပါလားဆိုမြတ်စွာဘုရားဖွင့်ပြောလိုက်တယ်တထာနုတွန်ပါပြီးမှအကာတိယထာဟံဗိဏနာတပေးရမင်းမငါဆွန့်မရအောင်လှုပ်ထားတာမင်းလှုပ်ထားတာမဟုတ်လားလို့မြတ်စွာဘုရားတည့်ရဖယ်ပြောလိုက်တယ်သူအဲ့ပြောလိုက်တော့သူကမငင်းနိုင်တော့မငင်းနိုင်တော့ထပ်ပြီးတော့ရှောက်တယ်ဒါဆိုဖရားတဲ့ရှင်ဖရားဒုတိယအကြိမ်ဆွမ်းကဝင်လိုက်ပါနဲ့ဒီတစ်ခါတော့ရှင်ဖရားဆွမ်းရအောင်လုပ်ပြပါမယ်ဆွမ်းရအောင်လုပ်ပြပါမယ်ရှင်ဖရားဆွမ်းကဝင်လိုက်ပါလို့ဆိုရသော်ဖရားဝင်မယ်မဝင်ဘူးမပြောတော့ဘူးသူပါပြောလိုက်တော့ဆိုအပုံညာပတဝီမာရောအသစ္စနံတထာဂတံမြတ်စွာဘုရားလိုပုဂ္ဂိုလ်မျိုးတကယ်ကိုတထာဂတဆိုတဲ့ငါဘုရားကိုပင်ပြမားလို့မင်းအကုသိုလ်တွေအများကြီးရသွားပြီမင်းမလုံးတဲ့နာလောက်တာငါကိုပြမားသည့်အတွက်ကြောင့်မင်းအကုသိုလ်တွေအများကြီးရသွားပြီကိဉ္နုမင်းညတိပါပိမနမေပပံဝိပစ္စတိမင်းစိတ်ယုတ်မှရှိတဲ့အကောင်
ငါဒီအကုသိုလ်ကငါ့ကိုအကျိုးမပေးဘူးလို့မင်းထင်နေသလားတဲ့မင်းတခါရောက်တော့မယ်ဆက်ဆိုဗျာငါ့ကိုဆုံးမအောင်လှုပ်ထားတာမင်းအမတမအပြစ်ကြီးတယ်အမတမအပြစ်ကြီးတယ်မင်းဒီအကုသိုလ်ကအကျိုးမပေးဘူးလို့မင်းထင်နေသလားတဲ့မင်းတခါရောက်လိမ့်မယ်ဆိုပြီးတော့တုတ္တခံဝတ္တစီဝါမရေတံတော့နတ္ထိကိဉ္စနာငါတို့ဟာစိတ်ထဲမှာကြောင်းကြတာတခုမှမရှိဘူးတဲ့ပူပန္နာတခုမှမရှိဘူးငါဆုံးမရလို့ဒီနေ့ဆုံးမစားရတော့ဘူးဆိုပြီးတော့ဒီလိုကြောင်းကြတာမရှိဘူးတဲ့ငါအမြဲတမ်းငါစိတ်နှလုံးကအေးချမ်းနေတာရာဂမရှိဘူးဒေါသမရှိဘူးရလို့လည်းမပျော်ဘူးမရလို့လည်းစိတ်မပြည့်ဘူးကြောင်းကြဆိုတာမရှိဘူးရာဂဒေါသမောဟကိလေသာတွေမရှိဘူးဒါကြောင့်ယေတံနောနတ္ထိကိဉ္စနာငါတို့မှာကြောင်းကြတဲ့စိတ်တခုမှမရှိလို့ဘယ်ခါပဲဖြစ်ဖြစ်ငါတို့ရဲ့အသက်ရှင်နေမှုဟာချမ်းသာတဲ့အသက်ရှင်မှုပဲဟုတ်တာပေါ့လူဆိုတာကြောင်းကြလို့ဆင်းရဲကြတာလေမစားရရင်မစားရလို့စားရပြန်တော့လေတော့မကောင်းလို့တို့မဟုတ်မဝသေးလို့တို့မဟုတ်မကြိုက်လို့တို့ကြောင်းကြမှုတွေအများကြီးရှိလာတယ်မြတ်စွာဘုရားကတော့ရသည်ဖြစ်စေမရသည်ဖြစ်စေခန္ဓာကိုယ်အတွက်ဘာမှကြောင်းကြဆိုင်တာမရှိဘူးလူတွေကတော့အင်းဘိုက်စားလိမ့်မယ်ဘိုက်စားရင်စားရင်ယောဂဖြစ်လိမ့်မယ်နဲ့ကြောင်းကြတာတွေအဲ့ဒါတွေကအကုန်လုံးဟုတ်တခုဖြစ်မှာဆိုပြီးတော့ကြောင်းကြတယ်မြတ်စွာဘုရားမှအဲ့လိုကြောင်းကြတာတခုမှမရှိဘူးအဲ့ဒီကြောင်းကြတဲ့စိတ်မရှိသည့်အတွက်ကြောင့်တုတ္တခံစိဝတ္တငါဟာအလုံးကိုချမ်းသာတယ်ငါရဲ့အသက်ရှိမှုကအလုံးချမ်းသာတယ်ပိဋိဘက္ခဝိဒ္ဓမဒေဝအဘဒ္ဒရာယထာအဘဒ္ဒရာဘုံကမြမကြီးတွေဟာအစာစားတာမဟုတ်ဘူးသူတို့ဟာသူတို့ဘဝသူတို့အသည့်နဲ့ဘဝမှာပိဋိဆိုတဲ့နှစ်ချိုင်မှုနဲ့ပဲအသက်ရှင်နေတာအဲ့ဒါပြောကြတာလားဒါကိုအားကြလို့လားမသိဘူးနော်ပိဋိကိုစားအားရှိပါ၏ဆိုတာပိဋိဘက္ခဆိုတာဒီသုံးပဲပိဋိကိုစားအားရှိပါ၏ဆိုတာနော်တပည့်မရှာတပြားမရှိပိဋိကိုစားအားရှိပါ၏ဆိုတာအဲ့တော့မြတ်စွာဘုရားကပိဋိကဘက္ခဝိဒ္ဓမှာငါတို့ရဲ့အစာဟာပိဋိပဲငါတရားနဲ့ပတ်သက်ပြီးငါအများရန်ပိဋိဖြစ်နေတာပိဋိဖြစ်နေတယ်မစားရလည်းကိစ္စမရှိအတူတွေဟာပြောနေလို့ရှိရင်စားမစားတာလေကလေးတွေဆိုအမလေးကစားနေလို့ရှိရင်ထမင်းတင်းခေါ်ကြွေးရခိန်းဆော်နေနဲ့ထမင်းတင်းခေါ်ကြွေးရမှာပဲသူတို့စိတ်ဝင်စားနေလို့ရှိရင်စားမမစားတာနော်ထွေးစားတာတော့အလုံးရှုပ်တယ်ထင်းနေဦးမှာသူကတခုစိတ်ဝင်စားပြီးတော့ပိတိဖြစ်နေလို့ရှိရင်သူဟာစားစားတယ်လို့မှရှိမှာမရှိဘူးအဲ့တော့မြတ်စွာဘုရားတို့ကြတော့အမြဲတမ်းတရားဓမ္မနဲ့ပိဋိဖြစ်နေတဲ့ပုဂ္ဂိုလ်တွေမှာဆာလောင်ခြင်းမုတ်သိခြင်းမစားရမှာပူပန်ခြင်းဓာရီတစ်ခုမှမရှိတော့အမြဲတမ်းချမ်းသာနေတယ်ဆိုပြီးမြတ်စွာဘုရားပိဋိဘက္ခဝိဒ္ဓမှာဒေဝအဘဒ္ဒရာယတာအဘဒ္ဒရာဘုံကနတ်တွေလိုပဲပြမာတွေလိုပဲအဘဒ္ဒရာပြမာကြီးတွေလိုပဲငါတို့ဟာပိဋိဆိုတဲ့အစာနဲ့ပဲနေထိုင်ကြတာဖြစ်တယ်အဲ့တော့ဒီနေရာမှာမြတ်စွာဘုရားကဆွမ်းကံပြောင်းဝင်မယ်လို့လည်းမပြောဘူး။ငါပိဋိနဲ့နေမယ်ဆိုတော့တုတ်ပြန်ပြောဆိုလိုက်တာဖြစ်တယ်။ဒီနေရာမှာဖြည့်ဆွတ်ပြီးတော့မှတ်တမ်းတင်ထားတာကတော့အကယ်၍မြတ်စွာဘုရားဆွမ်းကံဝင်လို့ရှိရင်တကယ်ရောဆွမ်းရမလား။တွေးမိကြလိမ့်မယ်။မန္တကြီးကတကယ်ပဲဆွမ်းလောင်းအောင်လုပ်ပြီးမှလားမဟုတ်ဘူးအဲ့ဒီခါကျတော့ဆွန့်တော့ရမှာမဟုတ်ဘူးကဲနဲ့တုံနဲ့ပြစ်မှာဘုရားဟောနော်လူတွေကိုဝင်ပုပြီးတော့မြတ်စွာဘုရားကိုကဲနဲ့ပြစ်ဖို့အကုသိုလ်ဖြစ်ဖို့ရသူကစံသိထားတာအများလားမြတ်စွာဘုရားသိတယ်ဒါတွေ तू ဆက်လုပ်မယ်ဆိုတာသိတယ်ဒါကြောင့်မြတ်စွာဘုရားအကြောင်းအဲ့တော့ဘုရားရဲ့ဘဝမှာဒီတနေ့ဟာမှတ်တမ်းနဲ့မှာဆိုရင်ဆွမ်းမစားရတဲ့နေ့တနေ့လို့မှတ်သားအောင်ဆွမ်းမစားရတဲ့နေ့တနေ့ပဲနော်အဲ့တော့မနက်ရဲ့နှောက်ရှက်မှုတွေကိုဒီနေရာမှာမှတ်တမ်းတင်ထားတော့
မန္တကြီးကလည်းမြတ်စွာဘုရားရဲ့တုံ့ပြန်တဲ့စကားကိုကြားလိုက်တော့ဩငါလူရတေသူမြတ်စွာဘုရားသိသွားပြီဆိုပြီးတော့စိတ်နှလုံးပူပန်စွာထိုနေရာမှာပဲပျောက်ကွယ်ပြီးတော့သွားပါတယ်တဲ့ဒါကပတ္တိပိဏ္ဍတုတ်တံအယပတ္တန်တင်ထားတာပေါ့ဒီကနေ့နည်းနည်းရှည်တဲ့တုတ်တံလေးတွေကြောင့်မို့လို့ဒီနေ့တော့သုံးတုတ်ပဲမတနာယူကြမှာဖြစ်တယ်။နောက်ရက်တွေကျတော့မှဆက်ပြီးတော့နိုင်ဘူး။တရားချက်ကသူတော်စင်ပြိဿအပေါင်းတော့မြတ်ဖရာနဲ့မနတားရဲ့နဲ့ပတ်သက်တဲ့စုံစည်းမှုတွေပြောဆိုမှုတွေမြတ်စွာဘုရားရဲ့တုံ့ပြန်ပြောကြားမှုတွေတရားဓမ္မအမြင်တွေကိုသိရှိနိုင်ရသဖြင့်အလုံးဓမ္မအသည့်တွေကိုရရှိပြီးတော့မိမိတို့ကိုယ်တိုင်လည်းဒီအသည့်တွေကိုတံမိုးထားပြီးတော့လက်တွေ့ကြကြကုသိုလ်တရားရအောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်းအာသုသာသုသာသုရှေ့တဲ့ချာအရှင်ဖေယအရှင်ဖေယဖေယရဝိတော်တို့သည်ဖေယရဝိတော်တို့သည်ဓမ္မအတိညာဓမ္မအတိညာဖေယရှိမသာလင်ဖေယရှိမသာလင်နိဗ္ဗာန်ချမ်းသာကိုနိဗ္ဗာန်ချမ်းသာကိုမြမောပြုနိုင်ပါသောကြောင့်မြမောပြုနိုင်ပါသောကြောင့်ဓမ္မအတိညာဓမ္မအတိညာဖေယရှိစေယဖေယရှိစေယရှိတန်ကြလည်းရှိတန်ကြလည်းဓမ္မသဘင်ဓမ္မသဘင်ရှင်ကျင်းပါရှင်ကျင်းပါပြုလုံးကြ၍ပြုလုံးကြ၍အမတ္တဒါနာအမတ္တဒါနာဓမ္မဒါနာဓမ္မဒါနာတရားအလှူတော်ကိုတရားအလှူတော်ကိုပေးလူကြပါကုန်၏ပေးလူကြပါကုန်၏တရားတော်မြတ်ကိုတရားတော်မြတ်ကိုယုတိလေးမြတ်စွာယုတိလေးမြတ်စွာမမတ်သာသာမမတ်သာသာအာယုန်ထားလျက်အာယုန်ထားလျက်နာကြားကြပါကုန်၏နာကြားကြပါကုန်၏တရားတော်မြတ်ကိုတရားတော်မြတ်ကိုတတဝဝုထုတတဝဝုထုအစုစုရုဖြင့်အစုစုရုဖြင့်ပူဇော်ကြပါကုန်၏ပူဇော်ကြပါကုန်၏ယနေ့ယခုယနေ့ယခုအာထုပြုလုပ်ကြရသောအာထုပြုလုပ်ကြရသောဤကောင်းမှုဤကောင်းမှုဤကုသိုလ်စုစုသည်ဤကုသိုလ်စုစုသည်နိဗ္ဗာန်ချမ်းသာ၏နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံဖြစ်ပါစေသတည်းဖြစ်ပါစေသတည်းဤကောင်းမှု၏ဤကောင်းမှု၏အဖို့ဘာကကိုအဖို့ဘာကကိုအမိအဖာအမိအဖာအဖို့အဖွာအဖို့အဖွာဆရာသမားမှစ၍ဆရာသမားမှစ၍ဝါသူကဘာသာဝါသူဘာသာသူနတ်မြတ်မာသူနတ်မြတ်မာသတ္တဝါအများတို့အားသတ္တဝါအများတို့အားညအမြာညအမြာဝေင့ပါကုန်၏ဝေင့ပါကုန်၏ကုသိုလ်အများကုသိုလ်အများကိုစီရကြကုန်သည်ဖြစ်၍ကိုစီရကြကုန်သည်ဖြစ်၍ကိုစိတ်နှဖျားကိုစိတ်နှဖျားချမ်းသာကြသည်ချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်းဖြစ်ကြပါစေကုန်သတည်းအာလော